လူရဲလို့ဖြစ်လာရင်တနေ့ဖြစ်ချင်တဲ့အိမ်မက်ကိုစီရှိကြမှာပါ။တဲ့အိမ်လေးတွေစောက်ပြီးပျော်မွေ့နေတတ်တဲ့ကလေးငယ်တယောက်ဟာတနေ့အင်ဂျင်နီယာဖြစ်ချင်တယ်လို့မျက်ခင်းစိမ့်တွေနဲ့အသားကျနေတဲ့ခြေထောက်တွေကကဘာအစစ်မီဘောလုံးသမားတယောက်ဖြစ်ချင်တယ်လို့ចောင်းစာတွေနဲ့မွေ့လျော်နေတဲ့ကလေးငယ်တယောက်ဟာတနေ့ခေတ်ပညာတတ်ကြီးဖြစ်ချင်နေမှာပါ။ဒါဆို first second third generation ရိုင်းနေစောက်ပေါ်ရောက်လာတယ်ကျွန်တော်အိမ်မက်ကပါလေအိမ်မက်ကပါလေအိမ်မက်ကပါလေကျန်းသာပုံတက်ကလူကပေးတဲ့ပွဲလက်မှတ်ထက်လမ်းဘေးက freestyle champion ဆိုပုံမှန်မောခဲ့တယ်။စာစစ်တာနာလက်ထွဲအဖြေလွာစာရွက်ထပ်ဖို့ထက်ပြိတက်လက်ထဲဆုံးမစာ mistake ထည့်ပေးဖို့ပို့စူးစားခဲ့တယ်။လဲကြလိုက်ပြန်ထားလိုက်စူးစားနေရင်းနဲ့ပဲ social network ပေါ်ကတချင်းတွေအပြင်ကိုခုန်ထွက်လာခဲ့တယ်။ကျွန်တော်ရင်ပတ်နဲ့ရေးတဲ့တချင်းတွေသူတို့ရင်ပတ်ထဲကိုရောက်ခဲ့တယ်။ကျွန်တော်ပြစ်ထဲလိုက်တဲ့စကလုံးတွေသူတို့နားကနေစစ်သူတို့နှလုံးသားထဲထိရောက်ခဲ့မယ်ဆိုတာကျွန်တော်ယုံတယ်။ကြည်စမ်းပါအောင်ဗျာ။ကျွန်တော်ရိုးသားစွာရည်ရွယ်ချက်ကြီးမားခဲ့ပါတယ်။လမ်းတော်ရှိဆရာတင်ဆရာမျိုးမငိမ့်လို့ရဲ့ကလေးတွေကဒီဘက်ကမျိုးစစ်မှာဘာမှမလုပ်ပြနိုင်ဘူးလားဆိုတဲ့ဝေဖန်ချက်တွေကိုခြေဖြတ်ပြရမယ်နေ။တပွားလုံးရင်သက်ရှူမောခံစားလာခဲ့ရတဲ့မန္တလေးရဲ့လူပညာတွေကြားမှာပုံသက်ချက်သေးတဲ့ပွင့်စာပါဝင်ခွင့်ရမယ်နေ။ရွှေမော်တော်မှာနားထွင်းခဲ့ရတဲ့နေရက်တွေအတွက်မန္တလေးအန်ဒါဂရောင်းကနေလမ်းတက်ခွင့်ရမယ်နေ။အိမ်လေးကိုနာမည်ပေးခဲ့တယ်။ကျွန်တော်ပေးခဲ့တာမဟုတ်ဘူး။ခင်ဗျားတို့ပဲပေးခဲ့တာ။အိမ်လေးထွက်မဲ့အယ်ဘမ်ကMandalay the pin sweet tea Mandalay the pin sweet tea Mandalay the pin sweet tea